ခဗျာ ချစ်တဲ့ သောတာရှင်များ ကျမ်းမာတော် မူကြပါစာ ခဗျာ ဒီတပတ်တော့ ခဗျာထဲမှာ မူးရစ် ရီဝေစေတဲ့ အရက်ကို ထည့်ဖွဲ့ရင် သူလည်းပဲ မူးရစ် ရီဝေ ဖြစ်သွားရတဲ့ ခဗျာတပုတ် တင်ဆက်ချင်ပါတယ် သောတာရှင်များ ခဗျာ ပါရှန် ခဗျာဆရာ ဥမာခရံ ကျောင်း ကြားဘူးကြမယ် ထင်ပါတယ် ပြီးတော့ ရူမီကိုလည်း ကြားဘူးကြမှာပါ ဒီကဗျာဆရာ 2 ယောက်ကသူတို့ကဗျာတွေတဲ့ဝိုင်တို့အရက်တို့ကိုထည့်ဖွဲ့လိရှိကြသူတွေပါ ဥမာခရံဆိုရင်သူ့ဘဝမှာဝိုင်တစ်ခွက်ပေါင်မုံတစ်ရက် ကဗျာစာအုပ်တအုပ်ရှိရင်ပြည့်စုံပြီလို့တောင်မှရေးခဲ့ဘူးတာပဲ စကားဆက်လို့ပြောရရင်သူတို့နဲ့ 2 3-400 ချပြီးမှမွေးတဲ့မြန်မာကဗျာဆရာမောင်သိန်းခိုင်ဒီလည်းပဲ ပုတ်ပါတောင်နဲ့အတူအရက်တောက်ချင်းဆိုပြီးကဗျာဖွဲ့ခဲ့ဘူးပါသေးတယ်။သောတာရှင်များခင်ဗျာဒီကနေ့တင်ဆက်မဲ့ကဗျာကတရုတ်ကဗျာဆရာလီပိုရဲ့လမင်းနဲ့အတူဝိုင်းတောက်ချင်းကဗျာကိုတင်ဆက်မှာပါ။လီပိုဆိုတာကတော့တရုတ်ပြည်တန်မင်းဆက်ခေတ်မှာအင်မတန်ကြော်ကြားခဲ့တဲ့ကဗျာဆရာကြီးပါပဲ။ တန်မင်းဆက်ခေတ်ကိုကဗျာရွှေခေတ်ကြီးလို့တောင်မှတင်စားပြောဆိုခဲ့ကြတာပဲ။ကျွန်တော်ဒီကဗျာကိုတင်ဆက်ရခြင်းအဓိကရည်ရွယ်ချက်ကတော့ကဗျာဆရာတွေဟာလွတ်လပ်ခြင်းနဲ့သဘာဝတရားကြီးအပေါ်ခုံမင်းတတ်ကြအလေးအနက်ထားတတ်ကြတဲ့စိတ်ကိုမိမောင်းထိုးပြခြင်းလို့ဖြစ်ပါတယ်။သောတာရှင်များခင်ဗျာ။လီပိုကသူ့ကဗျာထဲမှာ ဇက်ကောင်သုံးခုထည့်ဖွဲ့ခဲ့ပါတယ်။လာမင်းရဲ့သူ့အရေးရဲ့သူရဲ့ဆိုပြီးဇက်ကောင်သုံးယောက်ထည့်ဖွဲ့ပါတယ်။သူကလာမင်းကိုသူနဲ့အတူအရေးအတူတူတောက်ဖို့ဖိတ်ခေါ်တဲ့အကြောင်းနောက်တော့အရေးမူးပြီးသူရဲ့သူ့အရေးရဲ့လာမင်းကြီးရဲ့ပျော်ကြွှင်ကြကကြတဲ့အကြောင်းရေးပါတယ်။ထူးခြားတဲ့အချက်ကသူရဲ့လာမင်းရဲ့သူ့အရေးရဲ့အခုလို ဝိုင်းတောက်နေရရင်ကြာခုံကြပျော်ရွှင်နေကြရရင်အဲ့ဒီຫນွေဦးဟာသူ့ဘဝအတွက်တခြားဘာမှမလိုပဲပြည့်စုံပါပြီလို့ရေးလိုက်တဲ့စာသားကတော့တကက်ကိုလေးနဲ့ထူးခြားတဲ့အချက်ပါပဲ။ကဲလီပိုရဲ့ကဗျာဘက်ကိုလှည့်လိုက်ကြရအောင်။ကဗျာရဲ့ခေါင်းစဉ်ကိုပြန်ပြောပါမယ်။လမင်းနဲ့အတူဝိုင်းတောက်ချင်းတဲ့ နာစင်ကြည့်ပါလာမင်းနဲ့အတူဝိုင်းတောက်ချင်းပန်းစုံတော်ထဲမှာဝိုင်းတအိုးရှိတယ်အဖော်မပါပဲငါတယောက်ထဲဝိုင်းတောက်နေတယ်ဝိုင်းခွက်ကိုမြောက်လာမင်းကိုဖိတ်ခေါ်လိုက်ရဲ့လာမင်းရဲ့ငါရဲ့ငါအရေးရဲ့အဖော်သုံးယောက်ဖြစ်အောင်ငါဖန်တီးလိုက်ငါဖန်တီးလိုက်ပေါ့လာမင်းခင်ဗျာဝိုင်းကိုဘယ်လိုတောက်ရမယ်ဆိုတာ မသိရှာအရေးကတော့ငါ့ကိုလိုက်တူတယ်ဒါပေမဲ့သူတို့နှစ်ဦးစလုံးနဲ့ပဲငါရွှေလက်တွဲရပေးလိုက်ဒီလိုနဲ့ဟောဒီຫນွေဦးဟာပြည့်ပြည့်စုံခဲ့ငါတချင်းဆိုတော့လမင်းကရှေ့တိုးနောက်ငယ်ငါကလိုက်တော့ငါအရေးကခုံလိုက်ပေါက်လိုက်ငါတို့တအူးနဲ့တအူးပျော်ရွှင်မှုတွေကူးဆက်ပြီးငင်းချမ်းလွန်းစွာပြီးတော့ တယောက်တလန်းစီဒုဒွေလမ်းခွဲကြရအောင်မယ်ကောင်းချီးပေးလိုက်ကြစမ်းငါတို့မြစ်ဆုံပါတဖန်ပြန်ဆုံကြစို့ဒါကတော့တရုတ်ကဗျာဆရာလီပိုရဲ့ကဗျာပါပဲကဗျာကိုနားဆင်ပြကြတဲ့အခါသောတာရှင်များလီပိုနဲ့အတူအပျော်တွေကူးဆက်ခံစားကြရလိမ့်မယ်လို့ကျွန်တော်ထင်ပါတယ်လီပိုရဲ့သူ့အရေးရဲ့လမင်းကြီးရဲ့ကကြခုံကြပျော်ရွှင်နေကြတာကိုလည်း မြင်ရောင်မိကြမယ်ထင်ပါတယ်တကယ်တော့ကျွန်တော်တို့ဟာကဗျာဆရာလီပိုရဲ့လွတ်လပ်မှုငြိမ်းချမ်းမှုမျက်နှိုးတဲ့သူ့စိတ်ဓာတ်ကိုသူ့ကဗျာထဲမှာထင်ထင်ရှားရှားတွေ့လိုက်ကြရတဲ့သဘောပါပဲသောတာရှင်များလည်းကဗျာဆရာလီပိုနဲ့အတူလွတ်လပ်မှုနဲ့ငြိမ်းချမ်းရေးကိုခံစားမျှယူနိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်ငြင်းဝေပါ